ကုမ္ပဏီတစ်ခုကလယ်သမားတွေရဲ့အိမ်နဲ့လယ်ထဲတွေမီးရှို့ဖျက်ဆီးတဲ့ကိစ္စကိုတရားစွဲခွင့်မရတဲ့အတွက်လယ်သမားတွေမကြေမနက်ဖြစ်နေကြပါဗျ။ဒီသတင်းကိုကိုရနိုင်ပေးပို့ထားပါရခင်ဗျာ။ရန်ကုန်တိုင်းဒေသကြီးထန်းပင်မြို့နယ်ဘောလက်ကျွန်းညမောင်းအုပ်စုပိုင်းပြည်သာဘောလယ်သမားတွေရဲ့စဘာကင်းတွေလက်တဲတွေကို2016ခုနှစ်ဇန်နဝါရီလ9ရက်နေ့မှာစတိစတုန်းကုမ္ပဏီကစိုက်ခင်းများကိုဖျက်ဆီးခြင်းလက်တဲများကိုဘဲဟိုးများနဲ့ဖြိုဖျက်ခြင်းမီးရှို့ခြင်းများပြုလုပ်ခဲ့တာနဲ့ပတ်သက်လို့တရားရုံးမှာတိုင်ကြားခဲ့ရမှာမီးရှို့ဖျက်ဆီးမှုကိုတရားစွဲခွင့်မရတဲ့ပေါ်လယ်သမားတွေကမကြေမနက်ဖြစ်နေကြတာပါကျွန်တော်ကမီးရှို့တဲ့ကိစ္စနဲ့အကျူးဖျက်ဆီးတဲ့ကိစ္စကိုကျွန်တော်တို့ကနေတော့ဥဒိုက်ရဲကိုတော့တိုင်တော့လဲရဲကဥသူရဲရဲမပိုင်ဘူးပြောတော့ကျွန်တော်တို့ဥဒိုက်လျှောက်မီးရှို့တဲ့မှုကိုမပါဘဲနဲ့ပုံမှန်တက်ထားတာကြတော့၄နှစ်ခုံ၄လေးခုံနဲ့ပုံမှန်တက်ထားတယ်ဒီမီးရှို့တဲ့ကိစ္စကိုမီးရှို့တာကိုပဲကျွန်တော်တို့ကပေါ်စီခြင်းနဲ့နောက်ပြီးတော့ဒီမီးရှို့တဲ့ဟာကိုသူတို့ကအမှိုက်ပုံလို့ပြောပြီးတော့လှုပ်ထားတာတော့ကျွန်တော်တို့ကတော့မခံနိုင်ဘူးကြည်လည်းမကျေနပ်နိုင်ဘူးဒါသမားတွေမီးရှို့ဖျက်ဆီးခံရပြီးတရားစွဲခွင့်မရဘဲနစ်နာဆုံးရှုံးမှုတွေဖြစ်နေရတာကိုတိုင်းဒေသကြီးလွတ်တော်အမတ်နဲ့မြို့နယ်အုပ်ချုပ်ရေးမှူးတို့ကကွင်းစင်းစစ်ဆေးမှုတွေပြုလုပ်ခဲ့ကြပြီးမြေပြင်ခြေနေကိုအခုလိုပြောပြခဲ့တာပါ Street Zone ကုမ္ပဏီနဲ့လေယာဉ်ကြီးပြည်သူဟာလေသမားတွေနဲ့လေယာဉ်ကြီးပြည်သနာမှာကျွန်တော်ကတော့ဒါမှမဟုတ်ဆိုကွင်းစင်းတာ၄ချိန်ရှိပါပြီလေသမားတွေရဲ့အိုးအိမ်ကိုမီးရှို့ထားတဲ့ပြာပုံတွေမီးရှို့ထားတဲ့တော့အပိုင်းစားတွေတက်တာဝါအပိုင်းစားတွေကိုကျွန်တော်ကအရင်နဲ့လည်းတွေ့ခဲ့ရပါတယ်။သို့တော်လည်းသက်ဆိုင်ရာဌာနတွေရဲ့ဆုံးရချက်အားနည်းမှုတွေရှိတာအတွက်အဲ့ဒါကိုလည်းကျွန်တော်တို့ဝင်ကြီးချုပ်ကတင်ပြပါဆိုလို့ကျွန်တော်ဟိုဓာတ်ပုံမှတ်တမ်းစာရေးစာတမ်းမှတ်တမ်းနေနဲ့ကျွန်တော်တင်ထားပြပါပြီ။နောက်လေသမားတွေအနေနဲ့ကလည်း2014 2015အထိပြေစာပေါက်ကျတယ်လို့ကျွန်တော်တို့လေ့လာတွေ့ရှိရပါတယ်။တရားစွဲခွင့်မရတာနဲ့ပတ်သက်လို့တရားရုံးအတွေ့အကြုံတွေကိုလေသမားတူကအခုလိုပြောပြခဲ့ပါတယ်။ကျွန်တော်အိမ်ကျတော့တရားစွဲခွင့်ပေးတယ်ကျွန်တော်ကိုရင်ကြတော့တရားစွဲခွင့်မပေးဘူး။ဒါဘာကြောင့်မပေးတာလဲ။အခုကကျွန်တော်တို့ကအမှန်တိုင်းပြောလဲအမှားပဲသူတို့ကလုပ်တာ။မီးရှို့ခံရတာနဲ့ပတ်သက်ပြီးဘယ်လိုဖြစ်ခဲ့ရသလဲဆိုတာကိုမီးရှို့ခံခဲ့ရသူတွေက DBB ကိုအခုလိုပြောပြခဲ့ပါတယ်။လူမိုက်တွေဒုတ်ကင်ဓာတ်ကင်ပြီးတော့ခဏခဏကျွန်တော်တို့တဲဝင်ပြီးတော့မင်းတို့ရွှေ့ပေးရွှေ့ပေးမရွှေ့ပေးရင်မီးရှို့ပေးမယ်ချိန်ဝါနေတော့ကျွန်တော်တို့လည်းကျွန်တော်တို့အသက်မှာကြောက်တော့ကျွန်တော်တို့လည်းပြေးရတာပေါ့ကျွန်တော်တို့မိသားစုလေးတယောက်နှစ်ယောက်3 4ယောက်ပဲရှိတာ။အဲ့လေရောက်အဖွားကြီးကလေးဖက်ထားတဲ့အတွက်အဖွားကြီးကိုအရာလူကျွန်တော်တို့ခေါ်ပြီးရွာကိုပြန်တယ်ကျွန်တော်ကိုအိမ်မီးရှို့နေတော့ကျွန်တော်အိမ်လည်းလာရှို့မှဆိုပြီးတော့ကျွန်တော်လည်းရှို့ရကျွန်တော်ပစ္စည်းလေးတွေ17နာရီ17နာရီလောက်လောက်ကြောက်လာရောကျွန်တော်အိမ်ကျွန်တော်အဲ့ဝတ်တဲရောဘီးဘူရောအဲ့အိမ်ရောဖြတ်ပြီးတော့ပုံပြီးတော့သုံးလုံးပုံပြီးတော့ဓာတ်စီလောင်းဂျန်တန်စီလောင်းပြီးတော့မီးရှို့တာဒီညင်းပွားလေယာမြေဟာဘိုးဘပိုင်လေယာမြေတွေဖြစ်ပြီး2015ခုနှစ်အထိပြေစာပေါက်လေယာမြေတွေပေါ်မှာလေသမားတွေကစိုက်ပျိုးလုပ်ကင်နေကြတာဖြစ်ပါတယ်စတိစတုံးကုမ္ပဏီကတော့ရင်းနှီးကွင်းဖော်ထုတ်ရေးအတွက်လုပ်ပိုင်ခွင့်ရရှိထားပြီး2012ခုနှစ်မြေယာဥပဒေအရပိုင်ဆိုင်ခွင့်ပုံစံခေါ်မရရှိသေးပဲရှောက်ထားသေးပဲလို့ကုမ္ပဏီတာဝန်ရှိသူတူကပြောပါတယ်ကျွန်တော်ရင်နှီးပါ